Paribe kanya bido andilomanya senamba andilomanya sudah beli korel dilumbe Maria piata de tabawa dai andilomanya sudah meya me togu meya zekana mewuti jado aka ke mewuti de ma palaro Parikan Ubazazo Anilonzo Kudrapuzo Mezo Prozo Sure Mewutire Mapado Parikan Ubaza Anilonzo Sobono Ma Siendo Nyandi Aniloma Nyakoi Santa Buddha Nyana Anilomi Nyana Santa Buddha Sobrika Ubaza Anilo Rodolone Sieno Nyana Nyandi Anilome Nyana Aniloma Nyandi Irodi Aniloma Nyayalaido Payami Noji de Wanibono Mamaya Jai Naga Jatare Nyazin Gualu Bida Vio Sidila Siauja Meson Noti Jareka Moti de Pare Prika Uza Anilo Zure Sobono ma siendo nyangu andiloma nyakoi di kahmajano di kami Tama kenja jongji Piando akinye piambiro senza wuban Piambi swingli Tatia Sure Yewene Sekubada gana ziwa kaya Sure Wuti sendo wano tenla yebo The low mamma be used in Karama, would you go round down? Now they're down, then like what? Did that one Gazana Bungu visit up in the Wizards of Union, now they send Namirana, hotels of the drown again, the witty. Take the Senate on a Jesse going, the witty. The Kuran do it, Mayor Abu Gamuti Jab. Think Alibeka Nyango, Mandimanam live with the Maya Udayadu, Suza Bonia Atodo Aka. Tobogo di Moja Ape Megu Ya To Megu Ya says a Bogu Ma To Binkarubeka Nyango Abiana Tata Tumba Nido a chain hype in here. When I ran at the Genge, Pungu visit at the Genge, Binkaradama Aldido singing on Nora that was not say the Genge. Either be a Briganzo, Uzazo, Nulonzo, Gudraguzo, Mezo, Puzo. Samawiti. Hala. Mamaya Jai Kaya, no when a young one a move. When you never look at a move. In Yamadira, the Puji the Puseka second, Doro Jay generally Diwali. Kaya, the Moti Lego was out of India. Moti Lake Drama. A Duna, a day, the Pujan, Pia, female. Moti, Yantaga, Punasana. Bonazarna, Bonguti Dira Manora Weza Rika Uweza Nulo Kudragu Mezo Puzo When Sida Viti Behold. Castle. Bonazarna, Bonguti Dira Manora Weza Nora Weza Rika Uweza Nulo Kudragu Mezo Puzo When Sida Viti Oh, Mami. Mamia See, era me. Bocha Yama Bogu. Then Karubekanya Bonia, Nafuandi and Bonia Ato. Nilangala in the Arajuza Bonia Ato, moving and the video. Mayaro me says Bogu. Bocha Ati. You know, think Karubekanya was I and video. Yuruman and Makananga being Alamo Nagulebo. Alamo Nala Uba Digilem Ho. Neza Hoga Nada. The Pumia Bede, Mamia, Sina, Asumia, Nada, today. Legana Domana, James Yazua. Bonia Ato in Madagan, Nibido. Bunga Sarana, one the Jingo Dware. Moti Jalai. When we do see that, Tudia Bunjara Biador, another Bunji. Manora was Yuruman Nanama Kananga, go singing Rumba, the Garadama, Algi. The Karadama singing
င်ကျင်နဲ့မနောရဝဇ္ဇစိတ်ဖြစ်ပြီးတော့မှဇောဝင်စောလိုက်ဘုရားဇောခုနလုံးစောကလူဝမ်းသူဒီကြတော့ပရိကံဇောတဲ့ဥပဇာဇောတဲ့အနုလုံဇောတဲ့၎င်းနောက်ပုတ္တပူတဲ့၎င်းနောက်မဲ့တဲ့၎င်းနောက်ဖိုးတဲ့၎င်းနောက်ဘုံစိတ်တဲ့ဒီကြီးဟောတာမဲ့ဖိုးဆိုရင်မဲ့ပုဂ္ဂိုလ်ဖြစ်ပြီးဘုရားကိုရောက်ပါပြီဟုတ်လားမှန်ပါလားဆရာမဲ့ပုဂ္ဂိုလ်မှာရနေသေးရလားမရပါဘူးဆရာမဲ့ပြီးဖိုးရပါတယ်မဟုတ်လားဖိုးရောက်ပါပါဆရာသိကြလေးတွေကအမှန်ဆန်းကြတယ်ဒါကြောင့်မဲ့ပုဂ္ဂိုလ်အနေအချင်းမဲ့ပုဂ္ဂိုလ်၄ပါးဖိုးပုဂ္ဂိုလ်၄ပါးအရိယာပုဂ္ဂိုလ်7ပါးရည်တွက်တဲ့နေရာလည်းမဲ့ပုဂ္ဂိုလ်ဒီဟိုမဲ့ဇောဆိုတဲ့အခိုက်အတန့်လေးမှာခေါ်တဲ့အမိနာမပညာကိုအောင်ပြရည်မဲ့ပုဂ္ဂိုလ်လို့ပြီးနေတယ်လို့ရှိဘာလို့လဲမဲ့ဇောပြီးဖိုးဇောဟုတ်လားမှန်ပါလားဆရာမဲ့ဇောဆိုတဲ့စိတ်ခဏတစ်ချက်လောက်ဒီချိန်လေးမှာမဲ့ပုဂ္ဂိုလ်ခေါ်တယ်ဗောနော်မှန်ပါလားဆရာဒါပေမဲ့အဲ့ဒီချိန်အခါခေါ်လိုက်တဲ့မဲ့ပုဂ္ဂိုလ်ခေါ်မှုလေးနောက်ဘုပုဂ္ဂိုလ်အဖြစ်ဒီနည်းနဲ့ကာလပါလို့လဲမဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဒီချိန်လေးပြန်ပြီးအောင်ယူရမဲ့ဇောဆိုတဲ့ခဏလေးကမဲ့ပုဂ္ဂိုလ်ခေါ်တဲ့သဘောလေးမဲ့ပုဂ္ဂိုလ်ဖြစ်ခဲ့တဲ့အဓိပ္ပာယ်လေးပြန်အောင်ယူရဒါမဲ့ပုဂ္ဂိုလ်လို့သူခေါ်ရမဲ့ပုဂ္ဂိုလ်အနေအချင်းပြီးနေတယ်လို့ရှားရဘာလို့မဲ့ဇောကတကြိမ်ဇောတာတကယ်ရမေကောဥပ္ပစိတ္တဝနိရုစတိတကယ်နဲ့ဆိုရနှစ်ကြိမ်ထမစိုးတချို့လည်းမဲ့အကြိမ်ကြိမ်ထပ်တာပြည့်နေကြမှတ်ဟုတ်တော့မဲ့တကယ်နဲ့ဆိုလိုက်ဒါမေဆိုပြီးရောဒါမဲ့ကိုပြီးတော့ဖူဇောဆိုတော့ဖူပုဂ္ဂိုလ်ကြည့်သွားအဲ့ဒီဖူပုဂ္ဂိုလ်ဘဝနဲ့ကြတော့မပင်မချင်းနေရောနော်မှန်ပါလားဆရာဒါသောတပတ္တိမဲ့ပုဂ္ဂိုလ်သောတပတ္တိဖူပုဂ္ဂိုလ်တတွဲဒီပုဂ္ဂိုလ်ပဲသူ့ရဲ့မဲ့ပုဂ္ဂိုလ်ခေါ်တာသူ့ဖူပုဂ္ဂိုလ်ခေါ်တာဒါရဲ့မဲ့ပုဂ္ဂိုလ်အနေရတော့ရှားမရဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါကြောင့်သို့တရားကုံ၆ပါးမှာအကာလီကောခာမလင့်အသင်အားဖြင့်အကျိုးပေးခြင်းပြုသောဂုံဓမ္မဂုံပြတာတရားတော်မြတ်ဂုံကျေးဇူးဟာခာမလင့်အခွင့်အားလျော်သောအကျိုးပေးခြင်းအခါမလင့်အကာလိကဆိုတာညာကာလမရှိဘူးတဲ့အမတန်လင်းမြန်သောအကျိုးဖြစ်စေတတ်တဲ့တတ္တိရှိတယ်တဲ့ဒါမဲ့ကအကြောင်းဖူအကျိုးနော်မှန်ပါရဲ့ဆရာညာလေးချနေပါသေးတယ်စက္ကန့်မိနစ်ဒီကနာအားဖြင့်နာရီအားဖြင့်ချနေပါသေးတယ်မပြီးပဲနေပါသေးတယ်လူရှားမရဘူးဟုတ်လားမှန်ပါရဲ့ဆရာကုသိုလ်ဆိုရဲ့ရှားမဲ့ထိုကုသိုလ်အကျိုးကျဝင်လာပုံလေးဒါအက္ကလီကောမက္ကန္တရနိတန္တမျိုးဖိုးကျိုးကိုကွန်ချိုးမပြေပေးတတ်ပြီးတော့သဘောကြောင့်အက္ကလိကညောမှုဒီချင်းဥပ္ပဇ္ဇောဘုရားရေးသားတော်မူတဲ့ခုံတော်ဝင်တရားကုံ၆ပါးဖွင့်ထားတဲ့အ내ကအက္ကလိကအ내ပေးထားတာအင်မတန်ပြတ်သားသမဏတိကျမက္ကန္တရနိတန္တမျိုးဖိုးကျိုးကိုကွန်ချိုးမပြေပေးတတ်ပြီးတော့တတ္တိကြောင့်မက္ကန္တရနိတန္တမျိုးမေကအန္တရမဲ့နဲ့ဖူအကြာလေးမဲ့နောက်မှာဖိုးလို့ဆိုလိုတဲ့အဲ့ဒီမဲ့နဲ့ဖူဒီကြားမရှိဘူးရဲ့ဟုတ်လားမှန်ပါလေဆရာဝင်လေးတလုံးများချားသေးလားချားပါဦးဆရာကာရအချင်းတစ်စက္ကန့်လောက်များကြာသေးမကြာပါဘူးဆရာမပြီးရင်ဖူရဲလားမပြီးရင်ဖူတော့ကြောက်တော့အေးဟုတ်အဲ့ဒါအကာလိကခေါ်နော်မေကန္တရနိတန္တမျိုးဖူကျိုးကိုကွန်ချိုးမပြီးပေးတတ်ပြီးတော့တတ္တိကြောင့်နိတန္တမျိုးဆိုတာမဲ့အာနိပင်ဖူဆိုတာကအကျိုးတရားကအာနိပင်ဖူအကျိုးကိုမေကန္တရနိတန္တမျိုးဖူအကျိုးကိုကွန်ချိုးမပြီးပေးတတ်ပြီးတော့တတ္တိကြောင့်အကာလိကကြီးတော်မူ၏အကာလိကဥဒ္ဒခုံတော်ရတရားကုံ၆ပါးအဲ့ဒါတချို့ဟောကြပြောကြတယ်လို့ဒုနာလည်းဆက်ဆက်ကြဲကုသိုလ်ကောင်းမှုပြုဒါနသီလသမထပြုဒီဒါနကံသီလကံသမထကံအနိမောရဏတချို့လူတတ်တွေပြောကု
ကုသိုလ်ဆိုတာကုသလံသရိတာပါကံစနေတိကုသိုလ်ဆိုတာတူတော့အကျိုးပေးတဲ့ကောင်းကျိုးချမ်းသာရမာနိတန္တမဟာဗလအခုလုပ်နေတဲ့ကုသိုလ်ကအခါမလက်အသင့်အကျိုးပေးတတ်တဲ့တတ်တိရှိတယ်တဲ့ဒီကုသိုလ်လုပ်ပြီးလို့ချင်းတဲ့ကုသိုလ်ရဲ့အကျိုးတရားပြီးနိုင်တယ်တဲ့ဘာဖြစ်လို့တရားကုန်သောပါအတ္တလီကောလို့ဆိုတဲ့ဂုဏ်ကဒါပါပဲဒါနာကံထေဟောသီလကံထေဟောသမထကံထေဟောဒါနာသီလသမထပြီးတော့ကုသိုလ်ကောင်းမှုလုပ်ရဒီတရားထေဟောအဂါလိကတရားတရားဂုဏ်ကအဂါလိကဂုဏ်ရထားတာပါတဲ့ကုသိုလ်ပြုပြီးပြီးနဲ့ထိုကုသိုလ်ရဲ့အကျိုးကချက်ချင်းပေးပါလိမ့်မယ်ချမ်းနေပါဘူးကြားမရှိပါဘူးဒီလိုခေါ်ရဟုတ်နေလားမဟုတ်နိုင်ပါဘူးဒီဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်တွေမှာကုသိုလ်ပြုပြီးနေတဲ့ပဲနဲ့ကုသိုလ်ရဲ့အကျိုးဒီအခါမနေမဲ့နဲ့ချက်ချင်းပေးတယ်ဆိုတဲ့အတိတ်ကိုယူပြီးတော့အတ္တလီကောဟုသောတရားကုံဟောထားတာမဟုတ်နော်မှန်ပါရဲ့ဆရာခုပြောတဲ့မတရားဖူတရားဟောထားတဲ့တရားပြေချာမှတ်တာနော်ပြေချာမှတ်ပြေချာမှတ်ပြေချာမှတ်ဆိုရင်ပြေချာလေးမှတ်တာမှတ်တာအဲ့ဒါကိုကတကြနားလည်းမရှိလူလင်ထားရတဲ့ဆိုတာဒါနတရားလားကပြုပြီးနေတဲ့ကြတဲ့ချက်ချင်းအကျိုးပေးဆိုတာလည်းမျိုးထိုးကြတာမှဒီကောင်းအောင်မရှိအောင်အတေတန်ဒီကုသိုလ်အကျိုးချက်ချင်းဒိဋ္ဌဓမ္မဝရဏိယပြီးနေတဲ့ထားနိုင်ရရအားခြင်းတော့ကြာပြီးတာနော်မှန်ပါရဲ့ဆရာအနည်းဆုံးအမြဲစက္ကန့်ပြီးနေတာတော့ကြာအောင်မဟုတ်လားကြာအောင်ပါဆရာဟိုဖေအလက်ထက်တော့ဏိရောဓသမကထားစေငါတခါပြောခဲ့တဲ့ဒိဋ္ဌဓမ္မဝရဏိယအကျိုးများသင်္ဃ၄ချက်ပြည့်စုံလို့ရှိရင်မျက်မှောက်တင်ဒိဋ္ဌဓမ္မဝရဏိယအကျိုးပေးနေတယ်ပထမစောရဲ့အကြောင်းငါပြောခဲ့နော်မှန်ပါရဲ့ဆရာအဲ့ဒီအကျိုးတဲ့ဉာဏ်နာမရှိအဲ့ဒီကုသိုလ်ကျိုးပေးကြပြန်ကြည့်ရှင်မာတာရိပုတ္တရာကိုရောနာကြီးမောင်ပုံနာတို့ဗာရိတတို့လင်မယားမောင်ပုံနာလည်းမျက်နှာတိရေတို့တကူတို့ကတ်လှူလိုက်ဟုတ်လားမှန်ပါရဲ့ဆရာရှင်ရိပုတ္တရာကိုရောနာကလည်းတရားနေမျက်နှာတိရေတို့တကူတို့သုံးဆောင်ပြီးတဲ့အခါကျတော့ဗာရိတလမ်းမဲ့လမ်းကသွားပြီးတော့ရှင်သာရိပုတ္တရာကိုရောနာရမယားဗာရိတလည်းဟိုနှစ်ယောက်သာချက်လာတဲ့ခမင်းဒီနေ့တော့ကိုရိုနာကြီးတိုက်ဆိုင်နေတဲ့ငါလူလေးမဘယ်လိုဟောမတတ်တဲ့လူပြီးညာအကျိုးပေးရလားအကျိုးရအောင်ဆရာသမင်းတော့ပြန်ချက်နေပြီနော်မှန်ပါတယ်ဆရာဘောင်ပုံနာလည်းလဲပါထုံပြီးတော့ပြေးတမောအပန်းဖြေပြီးအိတ်နေပြီပြီးလို့မလားမပြီးသေးပါဘူးဆရာအဲ့ဒါအမြန်ဆုံးအကျိုးဆိုတာမှတ်တာဒိဋ္ဌဓမ္မဝရဏိယအကျိုးဒီအမြန်ဆုံးနိုင်တိုင်းအတွင်းပေးနေတဲ့အကျိုးဒါကုသိုလ်တရားဒီကုသိုလ်ရဲ့ဉာဏ်နာမရှိအဲ့ဒါအញ្ញံဆုံးကုသိုလ်တောင်ပဲမောင်ဘုံနာလည်းဒီဓမ္မအိတ်ဗာရိတလည်းအိမ်ကျမ်းတို့သမင်းတကချက်ပြီးနောက်လင်မယားမျိုးသမင်းမှာလာပူသမင်းမှာစားတော့ပြီးလို့ဒီဓမ္မအိတ်ပဲကျန်ကမှာထွန်းထားတဲ့ထွန်းကျစ္စာကြီးထွန်းလာကြီးရဲ့စီကြီးဖြစ်တယ်မဟုတ်လားမှန်ပါရဲ့ဆရာဒါအကျိုးမဟုတ်လားအကျိုးပါဆရာအဲ့ဒီကုသိုလ်နဲ့ကုသိုလ်ပြုတော့အကြောင်းကျမ်းတဲ့ဒီကုသိုလ်ရဲ့အကျိုးဆိုတဲ့တရားနဲ့နိုင်တိုင်းအချင်းမကွာလားကွာကွာချပါဘူးဒါအကာလိကပြောလို့ဖြစ်ပါမလားမဖြစ်နိုင်ပါဘူးကွာဒါကာလိကတရားကြီးခေါ်တရားရှိတယ်တဲ့နော်မှန်ပါရဲ့ကွာခုနှစ်အတွင်းလည်းပေးနေတယ်ခုနှစ်ကြာမှလည်းပေးနေတယ်ခုနှစ်ကြာမှလည်းပေးနေတယ်နောက်ဘဝမှလည်းပေးနေတယ်ဒါတော့ဒိဋ္ဌဓမ္မဝရဏိယကုသိုလ်ရဲ့အကျိုးဒီအញ្ញံဆုံးအကျိုးတရားဆိုတာမှတ်တယ်အဲ့ဒီအញ្ញံဆုံးအကျိုးတရားကြီးကိုပဲနိုင်ရခြင်းကွာချပါသေးတယ်နော်မှန်ပါရဲ့ဆရာဒါအကာလိကမဟုတ်ပါဘူးလို့ဒါရင်မြတ်စွာဘုရားကိုရောနာကဓမ္မကိုသောပါအကာလိကောလို့အခါမလင့်အသင့်အကျိုးပေးတယ်ဆိုတာအခါမလင့်ဘူးဆိုတာဘယ်တရားပါလဲပြီးတော့မဲ့တရားဖူတရားပါတဲ့ဟုတ်ကြလားမှန်ပါရဲ့ဆရာမဲ့တရားဖူတရားမှာအကာလိကဂုံရပါတယ်တဲ့မှတ်တာဒီညအလိမ္မခါပေချာမှတ်တာလူသွားတွေတော်တော်များတယ်တဲ့အောင်ကကြီးတော်တော်များတယ်တောပြောတောင်ပြောဒူနာလည်းကြားဒီကပါကုသိုလ်တရားဆိုတာအကာလိကောလို့ဘုရားဟောတယ်ရောချလိုက်တာဥဝိဒါတကားလေနော်မှန်ပါရဲ့ဆရာဟုတ်မလားမှန်ပါရဲ့ဆရာဟိုနားတဲ့တကားလဲဘာမှမဒီဟောမြောက်ပြီးဟုတ်မလို့ဟင်းဒီအကြဒီနေ့ပဲသိမ့်ဒီပေါ့မလားနှစ်ပါလား
ဒါမို့ဒီကဖွင့်ပေါက်မလားနဲ့မျောလို့ရှင်မှုမျိုးရွာမလားဟုတ်ပါဘူးအမြန်ဆုံးဒိဋ္ဌဓမ္မဝိရိယကုသိုလ်အကျိုးပေးတာကိုနိုင်တိုင်းကြွားထားပါပြီဒါတဲ့ဉာဏ်ကြမရှိပါဘူးဟုတ်လားမှန်ပါရဲ့ဆရာဒီကဥပ္ပ9ရက်တဲ့ကာလဥပ္ပပါဥပ္ပနောက်ကိုတက်ပါနောက်ကိုတက်မင်းတက်လိုက်ပြီးမှတ်နားရလားနောက်ကိုတက်ဆိုတော့ခြေနဲ့တက်လားတစ်ချက်မတက်ပြီးတော့ဘယ်တော့ကြာပြောတာအကွင့်ကလိုက်လို့ပေါ့ကွာနော်မှန်ပါရဲ့ဆရာနိုင်တိုင်းတော့ကြောင်းမှာမို့လားကြာမှာပါဆရာဒါအကုသိုလ်နဲ့ပတ်တယ်လို့ကုသိုလ်နဲ့ပတ်တဲ့ဒိဋ္ဌဓမ္မဝိရိယအကျိုးပေးတယ်လို့ဉာဏ်နာမရှိဆိုတာမှတ်ဘုရားတော်ဉာဏ်နဲ့ဒိဋ္ဌဓမ္မဝိရိယတန်တန်ကြီးအကျိုးပေးနေတယ်ဆိုတဲ့မျက်မှောက်ကုသိုလ်ဒုတရားကြီးတောင်ပဲနိုင်ပိုင်းခြားပါပြီတဲ့လို့နော်မှန်ပါရဲ့ဆရာဒါကြောင့်သွက်ခါတော့ဘကွာဓမ္မောတန်တိတိကိုအတ္တလိကိုအိပတ္တိကိုဩပနိကိုပစ္စဒံဝိရိဒဘဝိနိစိတိဆိုတဲ့တရားဂုဏ်တော်များ6ပါးနဲ့ပါလာတော့အကာလိကိုဆိုတာအကာလအကာလိကကာလပိုင်းခြားမှုမရှိကာလအကြာမရှိအဲ့ဒီလိုကြတော်မူတဲ့တရားတော်မြတ်ရဲ့ဂုဏ်တော်ဒီဘယ်တရားတော်ကိုခေါ်သေးဆိုရင်မေတ္တရားဖူတရားကိုခေါ်ပါတယ်နားလေလားနားလေပါဒါကြောင့်တော်ဘုရားကြီးကအကာလိကိုမက်ကန္တရနိတန္တမျိုးထိုကျိုးကိုပုံကျိုးမပြီးပေးတတ်ပြီးသောတတ္တိကြောင့်အကာလိကမျိုးမူနားလေပါမက်ကန္တရနိတန္တမျိုးမက်ကန္တရဆိုမက်ကအန္တရမဲ့နောက်နာမှာမဲ့အကြားမဲ့နဲ့ဖူကြားနိတန္တမျိုးဆိုတာမဲ့ရဲ့အန္တိကျင်အကျိုးတဲ့မက်ကန္တရနိတန္တမျိုးဖူကျိုးကိုပုံကျိုးမပြီးပေးတတ်ပြီးသောတတ္တိကြောင့်အကာလိကပြုတော်မူဓမ္မတိကယူလာတယ်ပြီးနဲ့ကမ်းနဲ့နီးနဲ့လမ်းနဲ့ကြာကြာနာနဲ့ပြစ်ပြခွယူလာရောကြည့်တော့မပြည့်နဲ့တရားဆိုတာပြည့်ကောင်းတစ်ဖက်သားလည်းအဟုတ်မှာဒါနလုံးတော့မြောက်ပင်ချပါတာအကာလိကောလို့ထူထားတာဒါနကုသိုလ်တရားကြီးအခါမလဲအသင့်အလွယ်အားဖြင့်အကျိုးပေးတယ်ချင်းချင်းအကျိုးပေးတယ်ဆိုတော့အဟုတ်မှာနော်မှန်ပါရဲ့ဆရာဒါပညာတရားကြီးမဲ့ဇောဥပတိလိုခဏငယ်သိရပြီးဆုပ်ရလားဆုပ်သွားပါသူပြီးပါပေါ်လားဖူဇောပေါ်လားဟောဖူဇောမဲ့ဇောနဲ့ဖူဇောများဈာန်နဲ့စီပြည့်လားမရှိပါဘူးကြာဝင်လေးကချားပြီးမချားပါဘူးကြာစိတ်လုံးလေးစိတ်တဲ့ခဏလေးကချားပြီးမချားပါဘူးကြာအမနာရှင်းများတာနော်ဒါကြောင့်ဝိသိတစ်ခေါက်ဆိုရင်စိတ်တဲ့ခဏ39လုံးရှိတယ်စိတ်လုံးကြီးပေါင်း39လုံးရှိရင်ဝိသိတစ်ခေါက်ကိုအဲ့ဒီ39လုံးတစ်ခေါက်ခေါ်တဲ့ခေါက်ကြီးပေါင်းဒီမင်းတို့ရဲ့မြတ်တော်တစ်ခါကိုခေါက်ရောင်လောက်ပြီဒီ9880ကျော်ပါဟုတ်နားလေလက်တောင်လေးတစ်ခါအတွင်းမှာဒီ79လုံးတစ်ခေါက်ဆိုတဲ့အခေါက်ပေါင်းဂရေ9880ကျော်ဆိုတော့မမြန်လားတော့မြန်လားဗျာဘယ်နဲ့ဒီမဲ့ယူကြလို့မဖြစ်တော့ဘူးတို့တော့မြန်တာပေးချာကြည့်ဒါကြောင့်သူမဲ့သောတကိစောပြီးဒီအခြားမဲ့ဥပတိရင်းလို့ခဏငယ်30ကြီးပြည့်သွားဖူဇောဆက်ဆိုဖူဇောတကိနဲ့ကျင်း3ကြိမ်နော်မှန်ပါရဲ့ဆရာဖူဇောလည်းဒီကျင်းဆိုလည်းဥပတိရင်းရှိပြည့်နောက်ဒီကျင်းချဆိုဥပတိရင်းရှိပြည့်နောက်ဒီကျင်းချဆိုဥပတိရင်းရှိပြည့်အများဆုံးအပြင်3ကြိမ်စောပြီးရောပိဿကနာဇောဆုံးမဲ့သောတာပန်ရဲ့လည်းပိဿကနာဇောဆက်ဆိုတယ်တဲ့ပိဿကနာဇောမသောတဲ့သောတာပန်ကြပြန်တော့ဘဝနေဆက်ကြသွားရောတဲ့နားလေပါဒါမေဝတိနော်မှန်ပါတယ်ဆရာမေဝတိသမာဓိတဲ့ကောင်းတာပြီးတယ်လည်းမှတ်သားကြဒီတော့ပညာပြောတယ်လည်းယုံနေတယ်အမှန်ကဒီလိုလုပ်လိုက်တဲ့ကြည့်လို့ကောင်းမှုလေးကအတ္တလီကိုလို့ဆိုတာဟာငါပညာရှိကြအောင်ကညာဟောသွားတာအဟုတ်မြတ်မှမလို့အတ္တလီကိုဆိုချက်ချင်းမထအကျိုးပြီးတော့မလို့လို့ယရနာမိုးကြီးရဲ့ရွာတော့မလို့လို့ဒီလိုမှတ်နေတယ်မဟုတ်ပါဘူးခုနိုင်ကြာပါပြီဉာဏ်လှတယ်ဆိုတဲ့သိဓမ္မဝိရိယတရားတောင်ကြာပြီနော်မှန်ပါရဲ့ဆရာဒါကြောင့်အကာလိကဆိုတဲ့အဓိပ္ပာယ်ရတာလေးသိချလဲမှတ်ပါအကာလိကဆိုတာခါမလင့်နာခေါ်တယ်တဲ့အခါကာလအချင်းအပိုင်းခြားကြာမရတာခေါ်တယ်မမြန်လားကွာမြန်လားပါလားဗျာအဲ့ဒီခုံရတာလားဒီခုံကလည်းမြတ်စွာဘုရားကိုရောမြတ်တရားကိုသဘာဝတဲ့ထဲဟောတာလားဒါနသီလသမထဆိုတဲ့တရားတွေပြောတာမဟုတ်ဘယ်တရားပြောတာမတရားဖို့တရားဟုတ်မဲ့နဲ့ဖူကူးပြောနော်မှန်ပါရဲ့ဆရာအဲမဲ့ကအကြောင်းတရားဖူကအကျိုးတရားနော်မှန်ပါတယ်ဆရာဒါကြောင့်မက်စိပေါ်ပြီးဖူစီပေါ်လာတယ်မဲ့ပုဂ္ဂိုလ်ဖြစ်ပြီးဖူကိုဖြစ်သွားရောမှန်ပြီမှန်ပြီရတယ်ဆရာဒီဓမ္မကြ
ဒါမဲ့ဝတိမသေးကြကြမ်းကြီးသင်္ခါရုပ္ပကညာမနေမနာမိဘူးယောက်ျားသမားခဲ့နေလန်းကလည်းအင်းနိုင်အားတဲ့ပွားများအားထုတ်နေတဲ့ခဏမှာပဲမဲ့ရတော့မယ်တကယ်ဆိုတဲ့ပုဂ္ဂိုလ်များကြတော့ပုဂ္ဂိုလ်ကနှမျိုးရှိတဲ့ဟာဝိပဿနာညာဆိုလားဟိုအစအနေစပွားများလားသူကလူကပွားနိုင်တယ်အားထုတ်တယ်နော်မှန်ပါတယ်ဗျာသမထနာညာဆိုတဲ့နံပါတ်1နံပါတ်2နံပါတ်3နံပါတ်4နံပါတ်5နံပါတ်6နံပါတ်9နံပါတ်10နံပါတ်9ဘယ်ရမယ်လူလည်းပွားတာမဲ့မရမယ်လူလည်းပွားတာနံပါတ်9ရောက်တဲ့သင်္ခါရုပ္ပကညာရောက်ပြီနော်မှန်ပါတယ်ဗျာမဲ့မရမယ်ပုဂ္ဂိုလ်ကြတော့မဲ့ကိုမဲ့ဝိတုကိုမကြဘူးတဲ့နားလေနားလေမဲ့ဝိတုလည်းမပေါ်တော့မဲ့ဝိတုလည်းမကြဘူးတဲ့ကြားလို့ကိုမဖြစ်ဘူးတဲ့ဘယ်မရတဲ့ပုဂ္ဂိုလ်နော်နားလေနားလေဒါပြီးတော့မဲ့မရတဲ့ပုဂ္ဂိုလ်ဒီမဲ့ဝိတုမကြလဲဆိုတော့သူ့မဲ့မရနိုင်ဘူးလို့ဒီကွာတို့မို့အချိန်လိုရတော်လကောင်းနော်မှန်ပါတယ်ဗျာတို့မို့မဲ့ကိုတားဆီးတတ်တဲ့အန္တရာယ်၅ပါးတကားပါရှိတော်လကောင်းမရနိုင်ဘူးတဲ့ရနိုင်ပါမရနိုင်ပါဘူးဒါတဲ့သူသင်္ခါရုပ္ပက9နံပါတ်တရောက်နေပြီလားရောက်နေပါပြီအေးရောက်ပြီမရမယ့်ပုဂ္ဂိုလ်ကြသင်္ခါရုပ္ပကညာလဲရပြီးမဲ့တန်းဝင်သွားရောဘုရားကြသွားရောဟုတ်လားမှန်ပါတယ်ဗျာနှမျိုးနေပြီလားနှမျိုးပါဗျာဒါကြောင့်မဲ့မရသေးတဲ့ပုဂ္ဂိုလ်မရနိုင်သေးတဲ့ပုဂ္ဂိုလ်အိရိရင်းကျမှုလူသေးတော်လကောင်းမဲ့တားဆီးထားတဲ့အန္တရာယ်၅ပါးတဘာဝကြီးတော်လကောင်းမဲ့မရနိုင်သေးတဲ့ပုဂ္ဂိုလ်ကြတော့သင်္ခါရုပ္ပကညာရောက်ရင်နောက်ပြန်ဆုံးအနိလောမညာကိုမဝင်နိုင်တော့မဟုတ်ဒီတဲ့ကိုမဝင်ကောင်းတော့မဟုတ်ဒီကိုမကြကောင်းတော့နော်မှန်ပါတယ်ဗျာမဟုတ်ဒီမှာမကြဘဲနဲ့အနိလောမညာရောက်ပါမလားမရောက်နိုင်ပါဘူးဗျာဒါအနိလောမညာဆိုတော့တခြားဟုတ်ပါမဟုတ်ဒီမှာပါတဲ့ပရိစ္ဆာဥပ္ပဒါအနုလုံဆိုတဲ့သောကလုံးရှင်းနေတဲ့ညာဒါအနိလောမညာခေါ်ပါတယ်ဆိုတော့သူမှမဲ့မရလို့သင်္ခါရုပ္ပကညာနဲ့ရက်နေပါတယ်ဆိုတော့အနိလောမညာရောက်ပါဦးမလားမရောက်နိုင်တော့ပါဘူးရောက်နိုင်ဟုတ်ကလားမှန်ပါတယ်ဗျာအဲ့ဒါမဲ့မရနိုင်တဲ့ပုဂ္ဂိုလ်မဲ့ရနိုင်တဲ့ပုဂ္ဂိုလ်အိန္ဒြေလည်းရင့်ကျက်ပြီးတားလည်းရှိနေပြီအချိန်ကလည်းကြည့်နေပြီမဲ့တားရှိတဲ့အန္တရာယ်လည်းခွင်းကြီးလွတ်နေပြီဆိုတဲ့ပုဂ္ဂိုလ်ကြတော့သင်္ခါရုပ္ပကညာအာထုတ်နေမတ္တကနေပြီးတော့ဘုရားဆရဏဘုံကုပုစေတမနောရဏဝေဇံပရိကံဥပဇာအနုလုံကုတ္တရကူမေဇောဖူဇောဆိုတန်းဆောင်သွားဟုတ်ကလားမှန်ပါတယ်ဗျာရပါလားအဲ့ဒီလည်းဒီဓမ္မတာလုံတိုင်းမဲ့ရတယ်လို့မှတ်မြင်တဲ့ပါရမီအနုရင်လည်းလူတည်တယ်မဲ့တားဆီးတဲ့အန္တရာယ်စင်ကြယ်တန်ရှင်းမှုလည်းလူတည်တယ်ဆိုတော့မလားမှန်ပါတယ်ဗျာဒါမဲ့ရနိုင်တဲ့ပုဂ္ဂိုလ်မရနိုင်တဲ့ပုဂ္ဂိုလ်မရနိုင်တဲ့ပုဂ္ဂိုလ်ကြဘယ်နဲ့ဖြစ်လဲဆိုအဲ့ဒီသင်္ခါရုပ္ပကညာနဲ့ပြန်သွားချာနော်မှန်ပါတယ်ဗျာမဲ့မဝင်တော့ကွာနော်မှန်ပါတယ်ဗျာမဝင်ဒီသင်္ခါရုပ္ပကညာပြန်ကြကဲထပ်ပြီးဆင်းပြီးနေနဲ့ကလည်းအားထုတ်လိုက်ရင်သူရကိုမရနိုင်ဘာလို့မရနိုင်တဲ့အကြောင်းလေးရှိတာလို့မရနိုင်တော့မဲ့လည်းမွန်ညာတော့တော်ကြပြန်ကြသွားလိုက်သင်္ခါရုပ္ပကညာပြန်အားထုတ်လိုက်တော်ကြအားထုတ်ပြန်နေနဲ့ကလည်းကြိုးစားအားထုတ်ပြန်မဲ့ကလည်းမဝင်မဲ့ကလည်းမကြမဟုတ်ရှိတယ်မရသင်္ခါရုပ္ပကညာပြန်လှည့်သွားပြန်ဟုတ်လားမှန်ပါရဲ့ဗျာဒီသင်္ခါရုပ္ပကညာကြီးပြန်ကတ်နေရတယ်တဲ့ဒါရတခုတော့အချိန်ကြပြီးရမှာပေါ့တဲ့တခုတော့ဘွားကြပြီးရမှာပေါ့တဲ့နော်မှန်ပါတယ်ဗျာအခုဘွားကိုမရနိုင်တဲ့မက်ကံတည်းရှိကြလို့ရှိရင်ဒုတိယဘွားတတိယဘွားမုတ်ဆက်ပြီးရမှာတဲ့ဘုံမို့အိန္ဒိယပရိပါကအိန္ဒိယရင့်ကျက်မှုမရှိသေးလို့ရှိရင်အိန္ဒိယရင့်ကျက်တဲ့ချိန်ကြတော့ပြီးရမှာတဲ့ဘုံမလားမှန်ပါတယ်ဗျာကိုမရခင်လေးတော့ဖြင့်သင်္ခါရုပ္ပကညာကြီးအာထုနေမတ္တကတိမဲ့မဝင်တော့သင်္ခါရုပ္ပကညာပြန်ကြတော်ကြအာထုလည်းသင်္ခါရုပ္ပကညာပြန်ကြလိုက်တော်ကြအာထုလည်းသင်္ခါရုပ္ပကညာပြန်ကြလိုက်နော်မှန်ပါတယ်ဗျာနောက်သူတို့အထုပ္ပများတော့သူ့အိန္ဒြေလည်းကြီးကျယ်လာတော့အချိန်ကလည်းရှိလာတော့ဒီတော့မှသင်္ခါရုပ္ပကညာပြန်မကြဘဲနဲ့မဲ့တောင်းဝင်သွားနော်မှန်ပါတယ်ဗျာအဲ့ဒီနေရာတို့တက္ကရာဆရာဗာနဲ့ဥမာပြလဲဆိုတော့ဒီသာကာကကြီးနဲ့ဥမာပြအခုခေတ်လူကြီးကတော့ကြီးရလဲကြားထားတော့ကွယ်ပင်လေကြီးမှသမောရီရသမောကြီးတွေကူးကြတညာကုလို့ဆက်ပြီးဗာရီနဲ့ထုံးရတဲ့ခေတ်ကလည်းမဟုတ်ဒီခေတ်ကတော့ရွက်လူနဲ့ပွားရ
လေစိတ်ကြီးကလည်းသိပြီးတော့တန်းသေးတာပါဘူးသူတို့အကြံနဲ့သူတို့ညာနဲ့သူတို့လုံးလောက်ဝရိယနဲ့သူတို့အသိနဲ့ဆိုလို့ဖန်တီးထားကြပင်လေပြင်ကြီးမှာပဲကုခပြီးတော့ဒီတိုင်းနဲ့တကြီးတစ်မျိုးနဲ့တရားဆိုလို့အပူသာအရောင်းဝယ်လုပ်ကြတယ်ကောနော်မှန်ပါရဲ့ဆရာအဲ့ဒီသင်္ဘောပကြီးတွေကသင်္ဘောထွက်ပြီးဆိုမှပဲကြီးတော်ဖန်သွားကြီးကောင်တာကြီးရဲ့ကြီးကောင်ဖန်သွားပြီးတော့ပြီးတော့သူတို့ဒီညတဲ့ကြသင်္ဘောကျွတ်တဲ့တွဲပင်လေတဲ့ဆိုတော့ဘဲတွန်းလို့ရတာအရှိတွန်းလို့အနောက်တွန်းလဲတောင်တွန်းလဲမြောက်တွန်းလဲတွန်းညာတွန်းပေါ့ကွာနော်မှန်ပါရဲ့ဆရာအဲ့ဒါရွက်ဆုံးတဲ့သူနဲ့တွန်းသွားတော့ညအချိန်ကြပြီဆိုမှပြသင်္ဘောလမ်းကြီးရဒီဝကျကဘဲရောက်နေတဲ့တောက်ကြကြီးကဘဲနေတယ်ကြာကလေးကဘယ်လိုနေတဲ့စနီးကဘယ်နဲ့နေတယ်ခေါင်းစင်ကြီးကဘယ်လိုနဲ့အဲ့ဒီကျေနက္ခတာတွေကြည့်တော့ပြင်းကြတန်းကြနော်မှန်ပါရဲ့ဆရာလူရင်းတဲ့နက္ခတာမမြတ်တော့မှန်တာများမှန်တာတဲ့အစီစည်းဆိုတာအစီစည်းပဲတိုက်ဒီပဲတိုက်ကြရွက်နဲ့နောက်တော့ငါရဲ့ခီးချောပြီးသွားမယ်ခီးတနာသွားမယ်ခီးအတိကြပဲတမောတွန့်လို့နေတော့ရောက်ကုန်နီးလာဗလားဆိုတော့သူတို့မှပန်းလာတဲ့ကြီးအဲဒီကြီးကံကိုလင်းနဲ့ထိကြတင်းလက်ထက်ဟိလွတ်လိုက်လွတ်တဲ့ကြီးကလက်ထက်ပြန်တော့နားပြသမုတ်ပြကြီးကြီးနဲ့နားပြန်ပြီးတော့လင်းနဲ့ထိကြနားရဘူးကနော်မှန်ပါရဲ့ဆရာလင်းနဲ့ထိကြနားနေမှတက္ကတိကြီးကလင်းနဲ့ထိကြဆိုတော့အမြင့်ဆုံးကတဲ့နားတော့တော်ကြလူနဲ့လည်းနီးနီးစစမနေဝင်တော့ဒီလင်းတွေကခွာပြီးတော့ကြီးရတယ်တက်ပြီးတော့ပြန်လာရင်နော်မှန်ပါရဲ့ဆရာတားကုန်ပြန်လိုက်အဲ့ဒါပြန်လာတဲ့ချမ်းဖို့ကံတို့မြို့တို့ရွာတို့ကြည့်တာဟုတ်လားမှန်ပါရဲ့ဆရာတားကုန်ပြန်ပြီးတက်ကြည့်လိုက်တဲ့ထက်ကနေပြီးတော့အကယ်တမ်းဒီကံတော်မြင်မယ်မြို့တော်မြင်မယ်ရွာတော်မြင်မယ်ဆိုလင်းလည်းမပြန်လာဘူးတခါတော့ပြေးပါလေဟုတ်လားမှန်ပါရဲ့ဆရာဒီနေနဲ့မြို့ရွာတခါတော့ပြန်တန်းပြန်သွားတာသမောစီပြန်မလာတော့အကယ်တမ်းဒီသူတားကုန်တဟုန်တို့တက်ပြီးကြည့်လိုက်တဲ့အခါတရားလေးမျက်နှာလှည့်ပတ်ပြီးကြည့်လိုက်တဲ့အခါကျတော့ကျမ်းလည်းမမြင်လမ်းလည်းမမြင်မြို့ရနိုင်ငံလည်းမမြင်ဘာမှမမြင်ဘူးဆိုတော့သူနားရရှိသေးလားမရှိတော့ပါဘူးဘယ်ပြန်နာရွတ်တိုက်ထိတ်ပြန်တော့ရွတ်တိုက်ထိတ်ပြန်နာနားလေနားလေပါဒီကြီးရကိုကြောင်ကြည့်လို့ပေါ့နော်မှန်ပါတယ်ဆရာရွတ်တိုက်ထိတ်ပြန်နာလိုက်နာပြီးပြန်နေပြန်သမကြဒီကြီးကအငြင်းနေနေဘူးလူနဲ့နိမိတ်ကလည်းမနေနိုင်တော့တောင်းလို့ကြတဲ့ခါချပြန်ပြန်တုံတို့ပြန်ပြီးပြည့်ကြည့်လိုက်ပြန်မြို့ရနိုင်ငံကြည့်လိုက်ဘယ်မမြင်များဒီလင်းနဲ့ပြန်နာပြန်နော်မှန်ပါရဲ့ဆရာအဲဒီလိုသူ့လိုက်သွားလိုက်တာဒီမောလည်းတစားစားလွန့်လဲသွားတော့လူအစိတ်ကနဲ့ပြီးလာပြီလူရမြို့ရနဲ့ပြီးလာပြီဆိုတော့ကြီးကနောက်ဆုံးတစ်ချိန်ဒီပြန်လိုက်တဲ့အခါကျတော့မြင်းရောဟိုကညူကမြို့တွေကကြွားပဲကကမ်းတွေကမြင်မလားမြင်ပါဆရာမြင်တော့တခါလည်းပြန်သွားလေလင်းနဲ့ပြန်လာပြီလားလာတော့ပါဆရာဒီကကြီးရဲ့ပမာတိတဲ့ဒီခါရိတ္တကညာအားထုတ်နေတဲ့မနေမနာမိဖို့ယောက်ျားသမယောက်ျားကမနေမနာကြိုးစားပွားများအားထုတ်တဲ့ယောဂဥဒ္ဒရာပုဂ္ဂိုလ်ဒီမိဖို့ယောက်ျားဒီတာကာကြီးနဲ့ပြီးရဲ့နော်မှန်ပါရဲ့ဆရာသင်္ကာရိတ္တကညာဒီတော့လေးနိုင်တိုင်းပြီးတော့ရနေအပိကတဲ့ပြီးတော့နေလားငါလားသင်တိုက်အားတဲ့အထုတ်လိုက်တာအားထုတ်တော့သောသောအပြည့်ဆေနံပါတ်ဆိုတော့လူလမညာမဟုတ်ဘူးလေမဝင်ပြန်နော်မှန်ပါရဲ့ဆရာမဝင်ပြန်ကြပြန်သင်္ခါရိပ္ပကရာပြန်ကြပြန်ဟုတ်လားမှန်ပါရဲ့ဆရာဒီကြီးလင်းနဲ့ပြန်ကြပြန်ပေါ့မှန်ပါရဲ့ဆရာမစောဘူးမစောလုံးတော့ဝိရိယနဲ့တဆင့်ပြီးပြီးပြီးတာမရရင်ငါမလို့ရဲ့ဆိုပြီးတော့နော်မှန်ပါရဲ့ဆရာဒီကအထုတ်ပြန်အဲ့ဒီပြန်အထုတ်ပြီးတော့နေကနေပြီးတော့မဲ့လဲမွန်များမကိစ္စလည်းမရပြန်ဟုတ်ကလားမှန်ပါရဲ့ဆရာအဲ့ဒါတော့ဘယ်ပြန်ကြလင်းနဲ့ပြန်ကြပါဒီကံကညာပြန်ကြလို့ပါမဲ့ကနေတော့လင်းနေကြတယ်လို့ဒုက္ခပဲဟာနော်သင်္ခါရုပ္ပကညာပြန်ကြတယ်လားမှန်ပါရဲ့ဆရာဒီနဲ့ကြီးလင်းနဲ့ပြန်နာတယ်မသိလားသူတို့အားအဲ့လိုလုပ်ပါဥပမာတူဥပမာပြည့်နေတဲ့ဥစ္စာဟုတ်ကဲ့မှန်ပါရဲ့ဆရာဒ
နောက်တစ်ခါသင်္ခါရုပ္ပကညာမနိမနာကျေးဇူးပွားများအထုတ်ကြမွန်ညာမှုတွေကွာဝေကြကြသင်္ခါရုပ္ပကဝါကြသင်္ခါရုပ္ပကညာပြန်ကြနော်မှန်ပါရဲ့ဗျာအဲ့ဒီလိုပဲသူမနိမနာကျေးဇူးပွားများအထုတ်တော့သူ့ရဲ့အိန္ဒြေကရင့်ကျက်မှုရလာအိန္ဒြိယပရိပါကအိန္ဒြေရင့်ကျက်မှုလည်းရလာရောမဲ့ဇုံးလို့ရှိလဲတန်းလို့ဝင်သွားပါရောသင်္ခါရုပ္ပကညာပြန်လာပြီလားလာတော့ပါဘူးဗျာလာဘူးညိလို့တော်လဲဖြစ်ရမလားမှန်ပါရဲ့ဗျာဒီတရားအထုမဲ့ရမှာအမှန်ပဲလို့ဘုရားကိုယ်များခေါ်တာအော်မရရင်ဒီเจ้าဒီကြောင့်ကိုအခြေတန်လိမက်ကန္တရေဆိုတဲ့လက်ကိုမရအောင်တားဆီးရတဲ့အန္တရာယ်နဲ့ရှိခဲ့တော့ဒီဘဝရကြမှာရမပေါ်ဟုတ်ဘူးလားမှန်ပါရဲ့ဗျာဒါပေမဲ့ဘရောရခဏဝဝင်တော့ရပါပါဗျာမလေးဟဲ့ပြီးတော့ပြည်ရင်တော့မိုက်ပိုက်တော့နင့်ပြောဟောတာဒုတိယဘဝပြောပါဟာနားရလားနားလားဗျာညင်ဒီဘဝမိကြတဲ့မက်ကံတွေကခဏဝကြောက်တားပါလားဒီတားပါဘူးဗျာမလေးမတားကောင်းပါဘူးနော်မှန်ပါရဲ့ဗျာဒုတိယဘဝမဟုတ်ကြရပါလိမ့်ဒါဖြင့်ဣန္ဒြေမရစ်ကျက်သေးလို့မရသေးဘူးဆိုတဲ့ပုဂ္ဂိုလ်ကြတော့ဒီနေ့မရနှစ်ဖန်ရဟုတ်လားမှန်ပါရဲ့ဗျာမနေမနာကကြိုးစားအထုတ်ပါတဲ့ဒီနေ့မရနှစ်ဖန်ရလိမ့်ဣန္ဒြေအထုတ်နေရစ်ကျက်လာလိမ့်ဟုတ်ကဲ့လားမှန်ပါရဲ့ဗျာအထုတ်လေအချိန်ကြည့်လာလိမ့်မယ်ရစ်ကျက်လာလိမ့်မယ်တဲ့ဟာဒီနေ့မရနှစ်ဖန်မရတစ်ဖက်ဒီရမရနောက်လာမရဟိုးနောက်လာဒီနေ့မရနောက်ကြီးလို့ဘုရားရမှာမြတ်စွာဘုရားကိုယ်တော်တက်ရပေါ်သွားတဲ့ဒေသနာကြီးဒီသင်္ခါရုပ္ပကညာ9နံပါတ်မနေမနာကျူးစားပွားများအားထုတ်ဘုရားရမယ်ဆိုတဲ့ဝဲလုံးလဝရိယကျူးစားကြသမ်းမှာအားထုတ်ကြသမ်းမှာလို့နော်မှန်ပါရဲ့ဗျာအဲ့ဒါကြောင့်ဒီသင်္ခါရုပ္ပကညာမဲ့ရမယ်ပုဂ္ဂိုလ်များဒီသင်္ခါရုပ္ပကညာအားထုတ်ပြီးနေတဲ့တည်းနဲ့မြတ်ကိုတန်ဝင်ဤမဲ့ရနိုင်တဲ့ဣန္ဒြေရစ်တဲ့မှုမရှိသေးသောပုဂ္ဂိုလ်သို့မဟုတ်အန္တရာယ်တားထားတဲ့ပုဂ္ဂိုလ်များဖြစ်ခဲ့သောသင်္ခါရုပ္ပကညာမဲ့ထပ်ပြန်တယ်လည်းကြားရကြ၏ဒါဘိတကာကကြီးနဲ့တူ၏ဟာမိမှန်ပါရဲ့ဗျာဒီတော့ဒီနဝတိလေးမှာအထည်ပဲလေးတွေစုံလင်းလည်းပဲမှတ်သားကြရအောင်နဝတိလေးပုံလေးဝင်္ဂသရဏဘုံကုပိစေရမနောရဝေဇံအဲ့ဒါတွေကဝုတိလေးတွေခေါ်တယ်ပရိကာသသောရဲ့ကုံလို့ပရိကာဥပဇံအနုလုံကုတ္တရပူမေဇောဖူဇောနော်မှန်ပါရဲ့ဗျာပရိကာဥပဇံအနုလုံကုတ္တရပူဖူဇောမေဇောဖူဇောဒီနေရာလေးမှာပေချာကြည့်နားလည်အောင်ဒီကဘုံငါသရဏဘုံမှုကိတမနောဒရဝေဇံဆိုတဲ့သုံးလုံးရတာစိတ်ကြည့်ထားလိုက်ဘုံငါသရဏဘုံလှုပ်တဲ့ဘုံမှုကိတဘုံပြတ်သွားတဲ့မနောဒရဝေဇံတို့တော်လည်းမှာသင်္ခါရဆင်ញင်သောစိတ်ဒီရပိတ်တိုးတဲ့သင်္ဘောတွေကမိုးစုပ်ဒီကြောင့်ကကောင်းရတယ်ဒီတော့ပရိက္ခဥပဇာအနုလုံလို့ဆိုတဲ့သောသုံးလုံးကသောသုံးလုံးဒီပုံလေးပေးထားကြည့်ပရိယတိုင်းကအထိတ်ပြောထားပေါ့ပရိက္ခဆိုတာမဲ့နဲ့နီးလာလို့မဲ့ရဖို့လို့ပြင်ဆင်မှုသဘောလေးပေါ့နော်မှန်ပါရဲ့ဗျာသောသုံးဆိုလိုက်ပရိက္ခဇောလို့ပရိက္ခဇောအဲ့ဒီသောကဘာအာဟုပြုလဲလို့ဒီလိုမေးသင်္ခါရုပ္ပကညာတို့ကအာရုံပြုကြလို့ပါပဲတဲ့ယုံနာဓမ္မသင်္ခါရအာရုံပြုနေတာပါတဲ့အနိစ္စဒုက္ခအနတ္တနားရနားရပါဝိပဿနာစိတ်ပဲဒီတော့မဝင်ပုံလေးများဒီပြန်ဟာတွေများပါလားလို့မဝင်တဲ့အချိန်လေးမှကိုဘာတွေပါလာကြည့်ဝိပဿနာစိတ်ကြီးနော်မှန်ပါရဲ့ဗျာပရိက္ခဆိုတဲ့ဇောစိတ်ကလေးကြီးဘာအာရုံပြုယုံနာဓမ္မသင်္ခါရကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေလုံးဝပွားများပါအေးဟုတ်နားလည်ပါဒုက္ခဓမ္မသင်္ခါရခန္ဓာငါးပါးအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာသုံးပါးနဲ့အာရုံပြုနေတယ်မှန်ပါရဲ့ဗျာပရိက္ခဆိုတဲ့ဇောတော့သင်္ခါရိအာရမဏကတ္တဝဥပ္ပစတိပထမဇဝနစိတ်တယံပရိက္ခမတ္တိဟုတ်စတိဝိပဿနာဉာဏတန်ဒီကြည်တာဆရာကဥပ္ပထားယံပထမဇဝနအကျဉ်ပထမဇောစိတ်သင်္ခါရိယုံနာနမသင်္ခါရတရားတို့ကိုအာရမဏကတ္တဝအာရုံပြုဥပ္ပစတိဖြစ်ပထမဆုံးဇောစိတ်မဝိတိတာမှာပထမဆုံးဇောစိတ်ကလေးဟာအလုံးစုံသောယုံနာဓမ္မသင်္ခါရတရားအာရုံပြုပြီးဖြစ်တယ်တဲ့နော်မှန်ပါရဲ့ဗျာတံပထမဇဝနစိတ်တံထိုပထမဇောစိတ်ကို
ပရိကံမန္တုပရိကံဟူဟုတ်စီကြွားဤပထမဆုံးဖြစ်တဲ့ဇောစိတ်ကလေးတစ်လုံးကိုပရိကံဇောလို့ခေါ်ပါတယ်သူ့အထိပ်ကျကတော့မြက်ကိုရမှုကျင်စင်မှုရှိတဲ့စိတ်ကလေးဇောစိတ်ကလေးလို့ခေါ်ပါတယ်နောက်မှန်ပါရဲ့ကြာဒီတော့သူအာယုကသင်္ခါရေအာရမဏံတတ္တဝဥပ္ပစိတိလို့ဆိုတာသူအာယုပြုနေတာကိုကသင်္ခါရိပ္ပကညာပွားများနေတဲ့အတိုင်းပါပဲတဲ့ဒီယုံနာနာမှာခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ၃ပါးနဲ့အာယုပြုနေတာပါတဲ့ဟုတ်ဘူးလားမှန်ပါရဲ့ဆရာဒါပထမဇောစိတ်လို့ခေါ်ပါတယ်ပြီးတော့ဒုတိယဇောစိတ်တထေဝသင်္ခါရေအာရမဏကတ္တဝဥပ္ပစ္စတိဒုတိယသဝနာစိတ်တယံဥပ္ပစာရန္တိဟုတ်စတိတထေဝထို့ဒီပင်လေယံဒုတိယဇောနာစိတ်တအကျင့်ဒုတိယဇောစိတ်ဒီသင်္ခါရေယုံနာနမသင်္ခါရတရားတို့ကိုအာရမဏကတ္တဝအာဟုပြုဥစ္စတိဖြစ်တံဒုတိယဇောနာစိတ်တထိုဒုတိယဇောစိတ်ကလေးဇောစိတ်ကလေးကိုဥပ္ပစာရန္တိဥပ္ပစာရပြီးဟုတ်စီတွားကြီးထို့ဒီပါပဲတဲ့နောက်ဒုတိယတလုံးဇောစိတ်တလုံးပေါ်လာဒီဒုတိယဇောစိတ်တလုံးကလည်းပဲယုံနာနမသင်္ခါရအာဟုပြုတာပါပဲတဲ့နော်မှန်ပါရဲ့ဆရာထိုယုံနာနမသင်္ခါရအာဟုပြုတဲ့ဒုတိယဇောစိတ်ကလေးကိုဥပ္ပစာစိတ်လို့ခေါ်ပါရဲ့ဒါပြီးလို့ဥပ္ပစာစိတ်ခေါ်မဲ့နဲ့အနည်းဆုံးနေရာရောက်လာပြီတဲ့ဥပ္ပစာဟုကနော်မှန်ပါရဲ့ဆရာမဲ့နဲ့အနည်းဆုံးနေရာရောက်လာပြီတဲ့ဒုတိယဇောလုံးကြောက်ဟုတ်လားမှန်ပါရဲ့ဆရာတတိယသင်္ခါရေအာရမဏကတ္တဝဥပ္ပစ္စတိတတိယဇဝနာစိတ်တယံအနုလောမန္တိဟုတ်စတိတတိယထို့ဒီသာလင်တတိယဇဝနာစိတ်တတိယဇောသုံးဒီတတိယဇောစိတ်သင်္ခါရေယုံနာနမသင်္ခါရတရားတို့ကိုအာရမဏကတ္တဝအာရုံပြုဥပ္ပစ္စတိဖြစ်ပေါ်လာ၏တန်တတိယဇဝနာစိတ်တထိုတတိယဇောစိတ်ကလေးကိုအနုလောမန္တိအနုလောမဟူ၍ဝါအနုလုံကြီးဟုတ်စတိသွား၏တတိယဇောလည်းပဲသူစေနာကဇောနှလုံးလိုပါပဲယုံနာနမသင်္ခါရတရားအာရုံပြုနေတာပါပဲအဲ့တော့မှန်ပါတယ်ကအာရုံပြုတော့အာရုံပြုမနကနေပြီနော်ဘယ်နာကနေဘယ်နာကနေလေဒီယုံနာနမခန္ဓာ၅ပါးကိုအာရုံပြုလို့ဆိုတော့မှတ်တာဒီကြောက်လောက်ပါသင်ကြားရတယ်ကဒါတခါကထုတ်ကြသွားတာဝိပဿနာဉာဏ်တန်ဒီဒီကံကကိုးပြကြတဲ့တခါစကားခေါ်တယ်အဲ့ဒါကြည့်နော်မဲ့ဝင်နာများဘာနမိတ်နဲ့ဝင်တယ်ဘာအရေးနဲ့ဝင်တယ်ဘာအမှတ်နဲ့ဝင်တယ်ဘယ်အယောင်အစင်းနဲ့ဝင်တယ်ယုံကြကြည့်အခုတရားပါဠိတော်ဖွင့်ထားတဲ့တခါဝါဒပေကြကြည့်ဝင်လာတဲ့ဝိပဿနာစိတ်နဲ့ဝင်လာဝင်လားဝင်လာရတယ်ကြာဝိပဿနာအာရုံနဲ့ဝင်လာတယ်သင်္ခါရီအာရမဏကတ္တဝဥပ္ပစ္စတိသင်္ခါရီဆိုတာယုံနာနမသင်္ခါရခန္ဓာ၅ပါးအာရမဏကတ္တဝဆိုတာအိဋ္ဌဒုက္ခအနတ္တလက္ခဏာသုံးပါးနဲ့အာရုံပြုဟုတ်ကဲ့မှန်ပါရဲ့ကြာမဲ့နီလာဒီအာရုံကမလွတ်လေမဲ့နီလာဒီအာရုံကမလွတ်လေပဲဒီခန္ဓာ၅ပါးဒီတော့အာယုံပဲထပ်တန်တယ်လေပွားများကြိုးစားအားထုတ်အလုပ်လုပ်ပြီးတော့ဝင်လာတဲ့မဲ့ဒါနမိတ်နဲ့ဝင်တယ်အရေးနဲ့ဝင်တယ်ဗာနဲ့ဝင်တယ်ညာနဲ့ဝင်တယ်ဆိုတော့ဟုတ်နေကြအကြောင်းမရှိပါဘူးယုံရလည်းမရှိပါဘူးလို့မဲ့ဝင်တာမဲ့ဝင်တယ်ဒီလိုဝင်လာဒါကြောင့်ဟိုအစပထမတွေကဒီယုံနာနမအခြေခံအဖြစ်ပြအလေသားရောက်တယ်လေယုံနာနမခန္ဓာ၅ပါးနောက်ဆုံးမဲ့ဝင်တဲ့အခါလေယုံနာနမခန္ဓာ၅ပါးဒုံတော်လားမှန်ပါရဲ့ကြာတန်တတိယဇောနာစိတ်တတတိယဇောစိတ်ကိုအနုလုံးတိအနုလောမတိအနုလောမအနုလုံကူရဟုတ်စီဇွာဤပရိကံတုံးကလည်းယုံနာနမသင်္ခါရအာယုပထမဇောဥပဇာတုံးကလည်းယုံနာနမသင်္ခါရအာယုဒုတိယဇောအနုလုံကြကြလည်းယုံနာနမသင်္ခါရအာယုအနုလုံဇောနော်မှန်ပါရဲ့ကတာသရုဒ္ဒညာနာအနုလောမိညာနာတဲ့တာသရုဒ္ဒထိုပရိကဥပဇာအနုလုံသုံးပါးတို့နဲ့ရှင်သောညာနာညာပြီးအနုလောမိညာနာအနုလောမညာပြီးဟောအနုလောမညာဆိုတာဒါတဲ့နားလေနားလားအနုလောမညာဆိုတာပရိကဇောဥပဇာဇောတို့အနုလုံဇောတို့မှာရှင်းနေတော့ညာကိုခေါ်ပါတယ်တဲ့နားလေနားလား
နုလောမညာဆိုတော့ဘယ်လိုခေါ်လဲ ပရိကံသောရဲ့ဥပဒါသောရဲ့အနုလုံသောရဲ့ ဟုတ်ကဲ့မြို့တွေဇောရီပါဒါဇောရှိပါပြီလား ဒီဇောသုံးလုံးရှင်းနေတဲ့ညာကိုအနုလောမညာလို့ခေါ်ရတယ် အဲ့ဒီဇောသုံးလုံးရှင်းနေဆိုတလုံးနဲ့တလုံးခွားနေတာပြောနေတာလားခွေးမှာသာအားပါပြီးတော့အဲ့ဒီဇောသုံးလုံးမှာရှင်းရဖြစ်သောညာကိုခေါ်တယ်နားလိုက်လား နားလာပါ့ ဒီဇောသုံးလုံးမှာညာနာတန်ပြုတ်နာကုသိညာနာတန်ပြုတ်စိတ်လေးကြီးတွေကရှင်းညာညာနေလားရှင်းနာကုသိညာနာတန်ပြုတ်ဇောရီခေါ်တယ်နော် မှန်ပါတယ်ဗျာ ဇောသုံးလုံးမှာရှင်းနေတော့ညာကိုခေါ်၏နားလေ နားလာပါဗျာ အဲ့ဒီညာကလည်းတာမညာညာမှတ်ပထမဇောဒုတိယဇောတတိယဇောဇောသုံးလုံးမှာရှင်းနေတော့ညာကိုအနုလောမညာခေါ်တယ်လေဒီဇောသုံးရဲ့တတိညာလေးလည်းဘောလေးနဲ့နားလဲသွားအောင်ဧဝံတိအနုလောမေဟိသစ္စစ်သာရကတမေဝိနောတိတိဥပ္ပဇ္ဇတိကုဒ္ဒဒရဏန္တရဥပ္ပဇ္ဇတိကုတ္တကူညာနာနိဗ္ဗာန်အာရမဏကုရုမာနာဒါတရားဆရာကဝိပဿနာဉာဏတန်ဒီတရားဆရာကဓမ္မနည်းလေးတရားလာတဲ့စကားကိုပြဧဝံဤတို့ဤသုံးပါးကုန်သောအနုလောမေအနုလုံဉာဏ်တို့ဖြင့်အနုလောမဉာဏ်တို့ဖြင့်အနုလောမဉာဏ်မှတ်ပြီလား မှန်ပါရဲ့ အနုလောမဉာဏ်ဘယ်မှာရှိလဲ ပရိကံရဲ့ဥပဒါရဲ့အနုလုံရပါဗျာ ဒီသောသုံးမှာရှင်းတဲ့ဉာဏ်လား မှန်ပါတယ်ဗျာ မှတ်ပြီ မှန်ပါရဲ့ မှတ်တယ်တော့ပြီးထားကြဟုတ်ကလား မှန်ပါရဲ့ဗျာ ဒါဧဝံဤတို့ဒီသုံးပါးကုန်သောအနုလောမေအနုလုံဇောရုဖြင့်အနုလုံသုံးပါးနဲ့ရှင်သောဉာဏ်ဖြင့်သစ္စာရကဓမေသစ္စာလေးပါးတရားကိုမမြောင်ဖုံးကိုရထားသောမောဟတိဟုသောအမိုက်မှောင်ကြီးကိုဝါသစ္စာလေးပါးမမြောင်ဖုံးကိုရထားသောကိလေသာကိုဝိနောတိတွေပယ်ဖြောက်လိုက်ပြီးရှိတော်ဓရဏန္တရာထိုဇောသုံးလို့အချမ်းမဲ့၌ဂုတ္တရပူညာနာဂုတ္တရပူညာသည်နိဗ္ဗာန်နိဗ္ဗာန်ကိုအာရမဏအာယုံကိုကုရုပြုလျက်အာရမဏကုရုအာယုံပြုလျက်ဥပ္ပဇ္ဇတိဖြစ်ပေါ်လာ၏ဗမာလိုရှင်းရှင်းလေးခုနမဝတိလေးမျက်စိနဲ့တန်းထားတာဘုရားသရဏဂုံပိစိရမနောရဝိဇံပရိကာဥပဇာအနုလုံဂုတ္တရပူမေဇောဖူဇောအဲ့ဒီပရိကာရဲ့ဥပဇာရဲ့အနုလုံဆိုတဲ့ဇောသုံးလုံးဟာတဲ့နော် မှန်ပါရဲ့ဗျာ သူတို့မှရှင်းနေတဲ့ဉာဏ်သုံးခုမပါဘူးလား မှန်ပါရဲ့ဗျာ အဲ့ဒီဉာဏ်သုံးပါအနုလောမဉာဏ်ခေါ်တယ်နားလည်လား နားလာပါဗျာ ဒီဇောသုံးလေးရဲ့တတ္တိဒီဇောသုံးလုံးမှာရှင်းနေတဲ့အနုလောမဉာဏ်ရဲ့တတ္တိဘယ်တော့တန်ဖိုးရှိတယ်ဆိုတော့ပေးချာကြည့်တဲ့ဧဝံဤတို့ဒီသုံးပါးကတော့အနုလောမဉာဏ်တို့ဖြင့်သစ္စာရကတမေသစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနဲ့မသိမမြင်နိုင်အောင်ဖုံးကိုရထားသောမောဟတိတို့ကိလေသာအမိုက်တိုက်ကြီးကိုဝိနောတိတွေပယ်ဖြောက်လိုက်ပြီးရှိတော်သစ္စာလေးပါးတရားကိုမမြောင်ဖုံးကွယ်ထားတဲ့ကိလေသာအမိုက်တိုက်အဲ့ဒီပရိက္ခဥပ္ပဇာအနုလုံဆိုတဲ့ဇောကုန်းနဲ့ဝင်တိုက်ကျက်စီနော် မှန်ပါရဲ့ဗျာ ကျက်စီရဲ့ဇောသုံးနဲ့ကျက်စီလို့ရတာမဟုတ်ပရိက္ခမှာရှင်းနေတော့ပရိက္ခဇောမှာရှင်းနေတော့အနုလောမညာဥပ္ပဇာမှာရှင်းတော့အနုလောမညာအနုလုံဇောမှာရှင်းတော့အနုလောမညာဒီသုံးလုံးရှင်းတာအနုလောမညာကိုခေါ်တဲ့အဲ့ဒီအနုလောမညာသုံးချက်နဲ့ပယ်ဖြတ်လို့သစ္စာလေးပါးမမြောင်တသန္တရာလုံးကဖုံးကွယ်လာတဲ့မောဟတိကအမိုက်တဲ့ကိလေသာကြီးကပြိုကွဲသွားတယ်တဲ့ဟုတ်လား မှန်ပါရဲ့ဗျာ ဒီတော့တရားဆရာဥပမာလေးပြထားတဲ့နားလဲလွယ်အောင်တဲ့ကြည့်ကြည့်ဒီကြကြည့်ဧဝတိအနုလောမေပစ္စဇာရကဓမေဝိနောတိတေဒရနန္တရာဥပ္ပစတိကုတ္တပူညာနာနိဗ္ဗာန်အာရမဏကုရုမာနာတရားဆရာကျက်ပုံလေးဒီကြကြည့်ဥပမာကနက်ကကြည့်လို့တော့ယောက်ျားတစ်ယောက်ကောင်းငယ်မော့ပြီးတော့နက်ကညိုတယ်နက်ကကြည့်နော် မှန်ပါရဲ့ဗျာ နက်ကကြည့်တော့
neka ji sura la ko wa piည့်တဲ့အချိန်မှာneka jiလို့ဖြစ်တယ်မဟုတ်လား မှန်ပါတယ်ဗျာ လာနဲ့ထွက်သလားလာနဲ့စင်ကြယ်မြဲလာလို့လာဖမ်းပြီးကြည့်တဲ့အခါကျတော့ကောင်းငင်ကျော်မှကြည့်တဲ့အခါလာမမြင်ဘူးနော် မှန်ပါတယ်ဗျာ လာဘာလို့မမြင်လဲတဲ့လမ်းဆိုလို့လည်းထွက်နေပါတယ်တဲ့လက်ထွက်ပြီးတဲ့တိမ်စွာသုံးတာဖုံးတာတဲ့နော် မှန်ပါတယ်ဗျာ အောက်ဆုံးကတလွာတဲ့အလဲကတလွာတဲ့အထက်တန်းကတလွာတဲ့တိမ်စွာသုံးတာဖုံးတာလို့မမြင်ဘူးတဲ့ဟုတ်လား မှန်ပါတယ်ဗျာ ဥပမာအရင်နားလဲအောင်နားထောင်တိမ်စွာသုံးတာဖုံးတာတော့သူကြည့်နေတဲ့ခဏမှာပဲအောက်ဆုံးကရမ်းမေးဆိုတဲ့တိမ်စွာတိမ်တိုက်တယ်လေတတုတ်ကလာပြီးတော့ပုတ်ထုတ်လိုက်တယ်တဲ့နော် မှန်ပါတယ်ဗျာ အောက်ဆုံးကကျမ်းမေးဆိုတော့တင်နေကြီးလွန်းတော့လား လွတ်သွားရတယ်ဗျာ ဒုတိယလေတတုတ်ကလာပြီးတော့အလေအလတ်ဖြစ်တဲ့လေတတုတ်တိမ်လိုက်တတုတ်ကိုပုတ်ထုတ်လိုက်တယ်လွန်းထုတ်လိုက်တယ်နော် မှန်ပါတယ်ဗျာ မတုတ်ကုန်ပါဘူးလား မတုတ်ကုန်သွား နောက်တတိယလေတတုတ်ကကျန်တဲ့တတိယတိမ်တိုက်ကိုလေသုတ်လိုက်တယ်တဲ့လွန့်ထုတ်လိုက်တယ်ဟုတ်လား မှန်ပါတယ်ဗျာ တိမ်နာသုံးနာကုန်သွားဘူးလား ကုန်သွားပြီဗျာ တိမ်နာသုံးနာလည်းကုန်သွားရောအခုကလညော်မှမကြည့်နေယောက်ျားလဆင်းနေမမြင်လား မြင်လာပါဗျာ မြင်သွားပြီတဲ့ဟုတ်လား မှန်ပါတယ်ဗျာ ဒီပမာလိုပါပဲတဲ့အခုမင်းတို့ကသစ္စာလေးပါးတရားကိုပိုင်းခြားဖြစ်နေမြင်မယ်ဆိုနှုတ်ဝင်ပြီးသားမနေလားကွာ ဝင်ပြီးသားပါဗျာ သစ္စာလေးရဲ့တကယ်နဲ့မိတ်ကိစ္စကြီးတဲ့သစ္စာလေးပါးဘွားနဲ့မြင်လိုက်ရင်ဒါမဲ့ပဲခေါ်မဲ့ညာရာရဲခဏသစ္စာလေးပါးဘွားနဲ့မြင်လိုက်နော် မှန်ပါတယ်ဗျာ မဲ့ရတာနဲ့သစ္စာလေးချက်နဲ့တကယ်နဲ့ဆိုတာမှတ်တာဒါသစ္စာလေးချက်တကယ်နဲ့မိတ်ကိစ္စကြီးတဲ့မဲ့ကိစ္စမဲ့ညာဖူညာရဆိုတာသစ္စာလေးချက်တကယ်နဲ့မြင်သွားတာခေါ်တယ်နော် မှန်ပါတယ်ဗျာ ကြည့်ကြသေးချာချာဒါမဲ့ရသွားတယ်ဆိုလည်းနိဗ္ဗာန်မြင်ပြီးသားလေဒီနေရာလေးမှာပရိကံပထမဆုံးဥပဇံဒုတိယဆုံးအနုလုံတတိယဆုံးနော် မှန်ပါတယ်ဗျာ အဲ့ဒီဇောသုံးလုံးကဘင်းတို့တတန်တရာလုံးကမမြင်ဘူးမတွေ့ဘူးတဲ့နိဗ္ဗာန်ကြီးမမြင်အောင်ဖုံးကွယ်ထားတဲ့တနည်းသစ္စာလေးပါးကိုလုံးလုံးတရားတရားမသိအောင်ဖုံးကွယ်ထားတဲ့မောဟကြီးတော့ကိလေသာတိမ်တိုက်ပြီနော် မှန်ပါတယ်ဗျာ ကိလေသာတိမ်တိုက်ပြီအဲ့ဒီကိလေသာတိမ်တိုက်ပြီဖုံးကွယ်ထားခြင်းကြောင့်သစ္စာလေးပါးလုံးလုံးတရားလည်းမမြင်ကြဘူးတဲ့တနည်းနိဗ္ဗာန်ကိုမြင်ရဘူးနော် မှန်ပါတယ်ဗျာ နားလည်လား နားလည်ပါဗျာ ဒီတော့အဲ့ဒီကိလေသာတွေကိုသုံးစွာသုံးတာအပြင်ဖုံးကွယ်ထားတဲ့ကိလေသာတွေဘယ်လိုဖြစ်ပြီလဲဆိုတော့ပထမဆုံးပရိက္ခဆိုတဲ့ဇောတုံးကနော် မှန်ပါတယ်ဗျာ ဒီဇောမှာရှင်းပြီးတော့အနုလောမညာနံပါတ်2ဥပဇာဆိုတဲ့ဇောမှာရှင်းပြီးတော့အနုလောမညာနံပါတ်3အနုလုံမှာရှင်းပြီးတော့အနုလောမညာညာ3လုံးညာ3လုံးတနည်းအားဖြင့်အနုလုံဇော3ပရိက္ခဆိုတဲ့အနုလုံဇောကသစ္စာလေးပါမမြောင်ဖုံးကွယ်ထားတဲ့အကျဉ်းဆုံးဆိုတဲ့အောက်ဆုံးကတိမ်ရွာတိမ်တိုက်ကြီးမောဟဒီပဲကြည်တာကြီးတိုက်ထုတ်လိုက်ကြောနော် မှန်ပါတယ်ဗျာ အမတန်လူနော်တရားများဝင်စားနေကြက်ကြက်လေးစဉ်းစားကြနိုင်ဣဇဒတနာနဲ့အမှန်ဖြစ်ပေါ်ပြီးတော့ယုံနာနမခန္ဓာ၅ပါးဒီအနေစာအမြဲမရှိဒုက္ခဆင်းရဲခြင်းအနတ္တနိုင်ကိုမဟုတ်အနိစ္စတရားရဲ့ဒုက္ခတရားရဲ့အနတ္တတရားရဲ့အမှန်ကဒိဋ္ဌာလည်းဘုံဒုက္ခလည်းဘုံအတ္တလည်းဘုံဘူးတာရဆိုတာလုံးဝရှားမြတဲ့တရားတွေဟဲ့အဲ့လိုဆင်ញပွားများအထုနေတဲ့ခဏအဲ့ဒီဝိပဿနာစိတ်အာရုံပြုနေတဲ့ဇောကိစ္စတတ်ထားတဲ့ပရိက္ခဆိုတဲ့ဇောစိတ်မှာရှင်းနေတော့ဉာဏ်လေးကအာမောပြင်းရည်စေတသိက်ကိုနော် မှန်ပါတယ်ဗျာ ဝိပဿနာဉာဏ်သူကအာမောကဟုတ်လား မှန်ပါတယ်ဗျာ အာမောကပြင်းရည်စေတသိက်ကောက်တာအာမောကဒီတော့ဒီအာမောကတကြီးကဘလို့ဖြစ်တယ်လဲဆိုတော့သစ္စာလေးပါမမြော်ဖုံးကွယ်ထားတဲ့သုံးနံပါတ်ဆိုတဲ့အကျဉ်းဆုံးကြည့်လို့တော့မောဟကိလေသာတိမ်တကြီးဖြစ်ခုနတိမ်စွာသုံးတာအောက်ဆုံးကတိမ်စွာလေတကုတ်ဝင်တုတ်တာမတူလား ဒီဒီပါဗျာ တိုက်ချလိုက်ပရိက္ခဇောတုံးပေါ်ပြီးတဲ့ကြိုင်နဲ့သစ္စာလေးပါဖုံးကွယ်ထားတဲ့မောဟကြီးတော့တိမ်တကြီးပုံမှုမှာ
အကျဉ်းဆုံးဆိုတဲ့သုံးနံပါတ်တင်နေကြီးလွတ်သွားပြီနော် မှန်ပါတယ်ဆရာ လွတ်သွားပြီတိတ်နှလွားကြံတော့ဟုတ်လား မှန်ပါတယ်ဆရာ အလားစားရဲ့အနုစားဒါမဟုတ်လား မှန်ပါတယ်ဆရာ နောက်တကဥပဒါဆိုတဲ့ဒုတိယဇောပေါ်လာတော့သူကဘလူတိုက်ထုတ်သစ္စာလေးပါးမမြော်ဖုံးကွယ်ထားတဲ့မောအတိတော်တိမ်တိုက်အမိုက်မောင်နံပါတ်2ကြီးတိုက်ထုတ်ရပြန်ပြီဥပဒါဆိုတဲ့အနုလုံဇောမှာရှင်းနေတဲ့အနုလောမညာကတိုက်ထုတ်အာမောဟဟုကပြောနော် မှန်ပါတယ်ဆရာ သစ္စာရဖုံးတာမောဟမနေလားကွာ မောပါဆရာ ပฏิပက္ခတတ်ကြီးကိုကွာဆံကြမဲ့တတ်ကြီးမိညာမိညာရေးနိုင်ရေးနိုင်လို့သူကအမောဟတက်ကနိုင်သွားပြီတိုက်ထားလိုက်ပြီတိမ်တော်ကကုံသွားဘူးလား ကုန်းသွားပါဆရာ ဘုံနဲ့မောဟကကုံသွားဘူးလား ကုန်းသွားပါဆရာ ကျမ်းဆုံးဆိုတဲ့ပထမဆုံးမောဟဒီတော့ကိလေသာမှောင်တူကြီးကုံသွားပြီဒုတိယနံပါတ်1အကျမ်းဆုံးဆိုတဲ့ကိလေသာမှောင်တူကြီးကုံသွားပြီနော် မှန်ပါတယ်ဆရာ ရဲရဇောလုံးပြီးသွားပြီလား ခေါင်းနှလုံးပြီးသွားပါဆရာ နောက်တခါတတ္တိယ3နံပါတ်အနုလောမညာအနုလုံဇောကြပြန်လဲထိုအနုလုံဇောစိတ်မှာကျင်းနေတဲ့အနုလောမညာအာမောဟကနေပြီးတော့တိုက်ထုတ်လိုက်တော့သစ္စာလေးပါးမမြော်ဖုံးကွယ်ထားတဲ့3နံပါတ်1ဆိုတဲ့အနုဆုံးအသိဉာဏ်ဆုံးမောဟတိတော့ကိလေသာမှောင်တိပြုတ်သွားပြီချုပ်သွားပြီပြောက်သွားပြီကြောက်ပါလား ရောက်သွားပါဆရာ အဲလိုပြောက်လဲသွားရောဒီတော့မှသစ္စာလေးပါးဘွားနဲ့မြင်လိုက်ဒီတော့မှဂုတ္တကူဉာဏ်ကပေါ်လာနော် မှန်ပါတယ်ဆရာ ဒါကြောင့်နိဗ္ဗာန်ဂုတ္တကူဉာဏ်နိဗ္ဗာန်အာရမဏတတ္တဝါဥဒ္ဒစတိရဏန္တရာရောပရံထိုပရိက္ခဥပဇာအနုလုံဆိုတဲ့ဇောသုံးလုံး၏အချမ်းမဲ့၌ဂုတ္တကူဉာဏ်ဂုတ္တကူဉာဏ်ဒီနိဗ္ဗာန်တို့အာရမဏတတ္တဝါအာဟုပြုဥပ္ပဇိဖြစ်အဲဒီတော့မှဂုတ္တကူဉာဏ်ကနိဗ္ဗာန်ကိုတဲ့တယ်ကြီးအာဟုပြုနိုင်တယ်သင်္နေလင်းလင်းကြီးမြင်နော် မှန်ပါတယ်ဆရာ ဒါဂုတ္တကူရောက်ဒါရဲ့နိဗ္ဗာန်သာသင်္နေလင်းလင်းနဲ့မြင်ရတာဂုတ္တကူဉာဏ်ကြည့်ကြတော့ဘာဉာဏ်လဲဆိုတော့ခုနပရိက္ခဥပဇာအနုလုံဆိုတဲ့ဇောသုံးလုံးမှာရှင်းနေတဲ့မာကုတို့ဉာဏ်တွေကပါပဲတဲ့မာကုတို့ဉာဏ်သားကလေးကြီးရပါပဲနော် မှန်ပါတယ်ဆရာ လောကီလည်းရှိပါသေးတယ်တဲ့ဒီတော့ဒါရင်ဂုတ္တကူဉာဏ်လည်းရောက်တော့နိဗ္ဗာန်နဲ့မြင်သွားပြီပေါ့ မြင်သွားပါဆရာ ကြီးกว่าဥပမာပြတဲ့အတိုင်းဘုဒ္ဓဂုဉာဏ်ကဘယ်လိုလဲတည်လဲဆိုတော့အခုနကောင်းငယ်လကိုမြင်ရင်းလို့ကြည့်ရယောက်ျားနဲ့တူတယ်နော် မှန်ပါတယ်ဆရာ ပရိက္ခဥပဇာအနုလုံဆိုတဲ့ဇောသုံးလုံးကတိမ်တိုက်ကြီးသုံးခုကိုလွှင့်ထုတ်လိုက်တဲ့တိုက်ထုတ်လိုက်တဲ့လေသုံးလုံးနဲ့တူတယ်နားရလား နားရပါဆရာ နိဗ္ဗာန်ကလာမင်းနဲ့တူတယ်ဟုတ်လား မှန်ပါတယ်ဆရာ ဥပမာပြကြည့်လာမင်းမမြော်ဖုံးတာဒီလိုဟာ သိနေသုံးပါပါ တိမ်တိုက်သုံးတာနော် မှန်ပါတယ်ဆရာ လာမင်းကြည့်ရလူငုံလားကွာ လူပါဆရာ အေးဟုတ်ပြီကြည့်လို့မြင်ရလား မမြင်ပါဘူးဆရာ ဘာတွေကွဲနေ သိနေသုံးပါကိုယ်နေတာ ဟိုတိမ်တိုက်သုံးတာကွဲနေလာမြင်ပေါ့ မမြင်ပါဘူးဆရာ ဒီလိုပဲခုအန္တပုတ္တိရှင်တမက်တခုမှမရတာပြစ္ဆာလေးပါပြီးတော့နိဗ္ဗာန်ကြီးမမြင်တာဘာဖြစ်လို့မောဟဒီတော့တင်တဲ့ကြီးတွေကွဲနေလို့ဘယ်လိုမဟုတ်လား မှန်ပါတယ် မောဟဒီတော့တင်တဲ့ကြီးတွေကွဲနေလို့အဲ့ဒီမောဟဒီတော့ကိလေသာတင်တဲ့ကြီးတွေဘယ်လိုဖြစ်ပြီးပရိသံဃဖြစ်တယ်ဥပဇာဖြစ်တယ်အတုလုံးကဖြစ်တယ်နားလေ နားရပါဆရာ ပရိကံက3နံပါတ်ဆိုတော့အကျမ်းဆုံးကျမ်းဆုံးတော့ကိလေသာမှောင်တီးပြီးတိုက်ထုတ်လိုက်သွားရောနော် မှန်ပါတယ်ဆရာ ဥပဇာဆိုတဲ့ဇောကနံပါတ်1ဆိုတဲ့အလေအလတ်ကိလေသာမှောင်တီးပြီးတိုက်ထုတ်လိုက်သွားရောဟုတ် မှန်ပါတယ်ဆရာ အနုလုံဆိုတဲ့ဇောစိတ်ကတော့အနုဆုံးဆိုတဲ့1နေပါ1နံပါတ်ကိလေသာမှောင်တီးပြီးတိုက်ထုတ်လိုက်တယ်နော် မှန်ပါတယ်ဆရာ တိုက်ထုတ်လိုက်တော့နိဗ္ဗာန်ပေါ်မလာဘူးလား ပေါ်လာပါဆရာ ဒါဂုတ္တရကူကနိဗ္ဗာန်အာပြီးဆိုတော့ဂုတ္တရကူကဘူးနဲ့တူ နိဗ္ဗာန်နဲ့တူရလာနဲ့တူပါဆရာ ဟောပြချကိုဒီမှာသာဂုတ္တရကူနဲ့တူလာကြီးတယ်ကလည်းမတူဘူးလား တူပါတယ်ဆရာ လာဘာနဲ့တူလို့ နိဗ္ဗာန်ပါဆရာ အေးဟုတ်လာနိဗ္ဗာန်နဲ့တူတယ်ဂုတ္တရကူဇောစိတ်ကတော့လာမင်းကြည့်တဲ့လူနဲ့တူတယ်နားတယ် နားရပါဆရာ တိမ်တိုက်သုံးလွာမှုတ်ထုတ်တဲ့1နံပါတ်4 2နံပါတ်4 3နံပါတ်4ဆိုတာကပရိက္ခဥပဇာအနုလုံဆိုတဲ့ဇောသုံးလုံးနဲ့တူတယ်မဟုတ်လား မှန်ပါတယ်ဆရာ ဒ
ထိုသစ္စာလေးပါးနိဗ္ဗာန်ကြီးမမြော်ဖုံးကွယ်ထားတဲ့ကိလေသာတိသောပေါင်သူကြီးကတော့အခုနပြောတဲ့စိတ်တိုက်သုံးစွာနဲ့တူတယ်နားလေနားလာပါ နားလေအိမ်ကြပြောင်းတဲ့တိုင်နေပြီးတော့ပြောတာနော်မှန်ပါရဲ့ဒီဥပ္ပါနဲ့ဥပ္ပါပြန်ဟာအမလီမဲ့ဝင်တာများမလိုပါလားဟာမဲ့ဝင်တာများမလိုပါလားဟာဒီချာပါဠိတော်တက္ကရာတီးရလာတဲ့ဇေယျနဲ့ချလိုက်တဲ့အခါကျတော့ခင်းလာကြည့်ရဲ့စိတ်ပြမသွားနဲ့တော့အဲ့ဒါဒီတနေ့ကမှဒီရချင်းမြတ်စွာဘုရားကိုယ်တော်များမဲ့ဝင်တဲ့အခါမှာဒီလိုပြသွားတယ်လို့ဟောပါလားအကျဉ်းနဲ့ဒီကိုယ်ကိုယ်တိုင်တရားအားထုတ်တော့သက္ကနာရဲနဲ့မဲ့ရသွားတယ်ဆိုတော့အဲ့ဒါတွေပြီးတာပေါ့သူ့သဘောရပါသွားပြီးနာပေါ့အခုပြောသလိုသင်္ကာရိပက္ခညာညာ7ပါးကျိုးစားပွားများအားထုတ်အလုံးလုံးကြီးမတ်တကနေပြီးတော့နဲ့ဖြစ်သွားလို့ဆိုင်နေရင်ကြိုက်တဲ့မှာကြာသွားရင်ဒီရဲ့ဒီဝိညာဉ်လေးအောင်မဲ့ရတာပြောကြပြီနော်မှန်ပါရဲ့ဆရာအုတ်ကောင်းကနေပြီးတော့အမနာအေးတဲ့အေးပြီဆိုတဲ့ရေအိုးများရေအိုးကောင်းများစွာနဲ့အုတ်ကောင်းတိတ်ကနေတွန်းလောင်းပြီးတစ်ဖြစ်လို့ဒီကိုယ်လုံးအေးနဲ့ဖြစ်သွားပြီးတော့ပီတိငါးမျိုးတစ်မျိုးမျိုးအားဖြင့်လိုက်နေဖို့အုံဘဲတို့ထားတဲ့ပီတိမျိုးပြည့်ပြီးမွင်းညထားတဲ့ပီတိမျိုးကိုကြွသွားတယ်မြောက်သွားတယ်ဆိုတော့ပီတိမျိုးသမီးရချင်းလဲဝါခွန်းလူဒီနေ့သိပြီးတစ်ချက်တော့ပြီးသွားတယ်နင်းညံသွားတယ်ဆိုတော့ပီတိမျိုးပီတိငါးမျိုးတစ်မျိုးမျိုးအားဖြင့်ကိုယ်မှာခိတ်နဲ့စိတ်နဲ့ဖြစ်သွားမယ်ဒါမရတဲ့ခေါ်နော်မှန်ပါရဲ့ဆရာဒါမဲ့ဝင်တဲ့အစဉ်ဝိတိကူးချကြတဲ့သဘာဝကိုယ်တိုင်သိလားဆိုတော့သိပါဘူးတဲ့သိနေပါဘူးတဲ့အုံနဲ့ရှင်းနေတာဟုတ်ပါနော်မှန်ပါရဲ့ဆရာဒါရဲ့သူ့လူစုကပြေးချာမဲ့ဝင်တဲ့အခါလေးမှာဘိုးကမဲ့ဝိတိရဲ့သဘာဝတစ်လုံးနဲ့တစ်လုံးချင်းအတိတ်ရဲ့ရတာလေးတွေရှင်းရှင်းလင်းလင်းပြတ်ပြတ်သားသားနားလည်ထားရဲ့တစ်ဖက်သားမေးလို့ပြောတောင်ပဲတစ်ဖက်သားကကိုယ်မှာခုံမနှိမ့်တဲ့ပြေစီမွန်စကားလည်းပြောကြပါလိမ့်ကျဲပြီးကြပါကွာကျဲကြီးရပါနော်မှန်ပါရဲ့ဆရာရေမုံမုံတဲရှိကဒီနဲ့ကြားတဲ့အခါတို့ကလည်းပဲပြတ်ပြတ်သားသားနဲ့တိတိပပကြာကြာနာနာရှိပါသေးတယ်။ဒါပြီးတော့ပြောသွားတဲ့ဥစ္စာဘယ်ဝင်တဲ့ခဏမဟုတ်ဘူးဒီချပုံကူကဖယ်လူကိုသိရဒူလာနော်မှန်ပါရဲ့ဆရာဒါဒီကနေ့ကမှဒီရပြင်ဒေသနာရှင်မှာမြတ်စွာဘုရားကိုရောများခေါ်တော်မူတဲ့အတိုင်းတိတိကျကျသိရှိကြဖို့ဆိုတဲ့အနေအချင်းဒါပြင်ကြပေးခြင်းဒီကြမှာပြောကြတယ်အတိတ်တွေများလဲများပြီပုံလေးကြီးဒါရည်ကြီးညပြောသွားတဲ့သဘောတောင်တော်တော်လေးများသွားတယ်ဒါရအခုနာတော့ကသစ္စာ၄ပါးတည်သောတရားကြီးကိုမမြောင်ဖုံးကွယ်ထားတဲ့မောဟကြီးတော့ကိလေသာတိမ်တိုက်သုံးစွာပြီဖုံးကွယ်ထားတဲ့ကိလေသာကြီးတော့တိမ်တိုက်သုံးစွာခြေပုတ်ခြေရှိจิตတတ်တယ်ဆိုတဲ့နံပါတ်1ပရိကာဆိုတဲ့သောနံပါတ်2ဥပဒါဆိုတဲ့သောနံပါတ်3အနုလုံဆိုတဲ့သောသုံးလုံးရဲ့တတ္တိကြီးလေးလည်းပဲမှားရပါပါနော်မှန်ပါရဲ့ကြာအဲ့ဒါလေးတွေမှတ်သားလိုက်လက်ဆက်တော့အစစ်အစစ်နဲ့သစ္စာလေးကမမြောင်နိဗ္ဗာန်ကြီးမမြောင်ဖုံးကွယ်ထားတဲ့ဘောအတုကိုကိလေသာအမိုက်တိုက်ဒီလိုတိုက်ချက်တယ်ဒီလိုဖြူတက်တယ်ဆိုတဲ့တတ္တိကောင်းသောပရိက္ခဥပဒါအနုလုံဆိုတဲ့သောသုံးလုံးမှာရှင်းနေသောဉာဏ်ကိုပင်လျင်စေနံဘတ်ဆိုတဲ့အမှုလုံးမှာဉာဏ်ခေါ်ကြည့်ပါ